Aro blurry biom ham dia. Da lay san tau chi le. Se sa bo mo nu nyat do. Da ba wa coffee si si ye. Nya ta pye pye de ya da de. Blu le. Ha da no. Nescafe blend and brew de. ပြေးတယ်မြန်တထေးပါတထေးတထေးချမ်းသာတဲ့မျိုးရိုးကျွန်တော်သူ့ဖေဥဘောကဖေဥဘောကစိုက်ကနေစားပါလေတော်သေးတော့ဦးတဲ့ဘောကဆိုသူ့အမေကြတော့ဒေါ်ပြေဆုံးဒေါ်ပြေတဲ့ဆုံးတနက်ဖက်မပါပါဘူးဒေါ်ပြေဆုံးဆိုဟာသူညီလေးကြတော့မောင်တက်ရှင်မောင်တက်ရှင်မိသူလေးပါပဲဆုံးသွားပါလေဟောတက်ရှင်ဆိုသူ့ကိုကြတော့ကိုကဲကောင်းကိုကဲကောင်းမြန်မနေ့ကတော့ကားတိုက်နေလို့ ကောင်းဆိုသူဦးလေးကြတော့ဦးတီလာဦးတီလာအလွေမှာဖက်နဲ့တီခိုးတယ်စင်ကြီးအားပါရတူပါကြီးအသက်80ပြည့်ပြီပြည့်ပြီဦးတူတော်တဲ့ပြောပြလိုက်မနေ့ကပရိမှုဖြစ်လို့ဟုတ်ကဲ့ပဲကျွန်တော်နာမည်ကလူရှင်တော်ဖွံ့ဖွံလို့ခေါ်ပါတယ်ကျွန်တော်တို့ဘာလို့ဆိုတော့ဒီလူရှင်တော်ရွှေဖလားရွှေစတားတွေပေါ့နော်ပြိုင်ပွဲတွေမှာရွှေစိတ်တွေလူရှင်တော်ရွှေဖလားတုန်းကကျွန်တော်တို့ပထမဖလားဒုတိယဖလား ရခဲ့ပါတယ်နောက်တကစရုပ်ထတကြိမ်ရပါတတိယတကြိမ်ရတယ်နောက်ပြီးတော့မြန်မာနိုင်ငံငြိမ်းချမ်းရေးတည်ခွန်ဆိုင်အငြိမ်းပြိုင်ပွဲမှာတော့ပထမရရတယ်ပေါ့အဲဒါအခုလက်ရှိကတော့ကျွန်တော်တို့ရုပ်ရှင်တဲ့ဗီဒီယိုတရုတ်ဆောင်အာသာတရုတ်ဆောင်ကိုမြတ္တာတီထောင်နဲ့မြတ္တာရွှေစင်အငြိမ်းဖွဲ့မှာပေါ့နော်မြတ္တာရွှေစင်အငြိမ်းဖွဲ့မှာကျွန်တော်ရဲ့မောင်ချစ်ချောရဲ့ကဥဆောင်ပြီးတော့သူ
င်းနဲ့မြေတာရွှေတဲ့အငိမ့်ဆိုပြီးတော့ကျွန်တော်တို့ကပြဖြောရှင်နေပါတယ်ရန်ကုန်မြို့တော်ချွေရင်သာရေးကော်မတီအကဂီတာဌာနမှာကျွန်တော်15နှစ်လောက်လုပ်ခဲ့တယ်ဗျအဲ့မှာကျွန်တော်စားလုပ်လုပ်ချင်း1998ခုနှစ်မှာစပြီးတော့အလုပ်ဝင်တော့အဲ့ဒီမှာကိုချစ်ချောနဲ့စတွေ့တယ်တခိုင်လုံးရွှေအေးအေးမြင့်အငိမ့်နဲ့ကျွန်တော်တို့ကြောက်ပတော့မှာသွားကရင်နဲ့အဲ့မှာကိုချစ်ချောနဲ့စတွေ့တာအဲ့ဒီကနေပြီးတော့စတွဲလာတာတငယ်ချင်းနှစ်ယောက်တွဲလာတော့အခု2018ခုနှစ်ဆိုရင်တော့ကျွန်တော်21နှစ်ရှိပြီပေါ့ဖယားဖယားမာတို့တိုင်းပြည်မှာအခြားကြသောတိုင်းပြည်တွေမှာဘလို့ဝါရတွေနဲ့အုပ်ချုပ်နေဒါတော့မတူပဲညာနိုင်ငံနဲ့နိုင်ငံတော့သူ့ဝါရနဲ့သူဆိုတာရှိပါလေဖယားအမေရိကန်ဘာဝါရနဲ့အုပ်ချုပ်လဲအမေရိကန်နိုင်ငံအရေးရှင်ဝါရနဲ့အုပ်ချုပ်ပါဖယားမြောက်ကိုရီးယားကဘာဝါရနဲ့အုပ်ချုပ်လဲမြောက်ကိုရီးယားကကွန်မြူနစ်ဝါရနဲ့အုပ်ချုပ်ပါလေဖယားဆိုဗီယက်ကဘာဝါရနဲ့အုပ်ချုပ်မှန်ပါဆိုဗီယက်နိုင်ငံကဆိုရှယ်လစ်ဝါရနဲ့အုပ်ချုပ်ပါလေဖယားဘာလို့ねအဒီတော့ထိုင်းနိုင်ငံကဘာဝါကလည်းအုပ်ချုပ်လဲထိုင်းနိုင်ငံဒီမိုကရေစီဝါရနဲ့အုပ်ချုပ်ပါလေခင်ဗျာဟဲ့ငါတိုင်းပြည်ကဘာဝါကလည်းအုပ်ချုပ်လဲအရှင်မင်းကြီးတိုင်းပြည်ကမူသာဝါရနဲ့အုပ်ချုပ်ပါလေခင်ဗျာသူရှင်တော်ကတော့ကျွန်တော်ကဟိုကျွန်တော်ကမျိုးရိုးမရှိဘူးဗျဟိုအဖေကလည်းအနုပညာဝါဒနာမပါဘူးအမေကလည်းအနုပညာဝါဒနာမပါဘူးဟာဘလို့တော့ကျွန်တော်ကလူပညာပူကចောင်းកပွဲပေါ့ကျွန်တော်ဖော့ကန်အလကစက်တစ်မှာចောင်းកပွဲစကရင်တော့အဲ့မှာကျွန်တော်ចောင်းកဝင်ကနေအဲ့အနုပညာပူဝင်သွားပြီးတော့အဲ့နောက်တစ်ခါလမ်းနေမှာဟိုဒီဇောင်းတိုင်းနေပါဆိုဟိုတော့တီးတုပ်ဖော်ပြပါကတဲ့အခါမှာအဲ့အငိမ့်နေပါကရင်လူရှင်တော်ဖြစ်သွားတာပျံ့မွေးကပျံ့မွေးကကျွန်တော်တို့အဲ့ခေါင်းနှင်းမော့ကီကီညမားနေပြီးတော့လှုပ်တဲ့လူရှင်တော်ရွှေဖလားပျံ့မွေးပေါ့နော်အဲ့မော့2009ခုနှစ်လောက်ပါအဲ့ရဆပြီးတော့ပျံ့မွေးစပျံ့ခဲ့ကြတာကျိုင်းတော့ကျွန်တော်နဲ့မောင်ချေချောနဲ့စပြိုင်တယ်ဘာလို့ပြိုင်ကုန်မှာရှုံးတယ်အဲရှုံးတယ်ရှုံးနောက်တစ်ခါဒုတိယတစ်ခါထပ်ပြိုင်ရှုံးတယ်ရှုံးတော့တော်ယူကမပြိုင်တော့ဘူးဆိုတော့အဲအဲ့ရမဟုတ်ဘူးမင်းတို့ပြိုင်မှာကိုရီးယားတို့ကလည်းအားပေးတာပါနော်ဟောအဲတိုက်တိုက်ဥဖုံးမြောင်ကလည်းအားပေးတယ်မင်းတို့ပြိုင်မှာတဲ့မင်းတို့အခြေချင်းရှိပါတယ်တဲ့ဒီတစ်ချိန်ထပ်ပြိုင်ကြည့်ပါဦးဆိုအဲနောက်တစ်ချိန်ထပ်ပြိုင်တဲ့ခါကျတော့နိုင်သွားတာပေါ့နိုင်သွားတော့အဲ့မှာအုပ်စုတွေဝင်သွားဝင်သွားပြီးတော့အဲ့မှာတောက်လျှောက်အဲ့ရနေပြီးတော့ရှုံးဝဲမရှိပါဘိုလ်လူဝဲထိဟောတက်ပြီးတော့ပထမဦးဆုံးသူကျွန်တော်ရွှေဖလားကိုယူခဲ့တာပေါ့ကျွန်တော်ရဲ့မူရင်းဆရာကဟာတလူရှင်တော်ကိုတက်ခဲဆိုတဲ့လူရှင်တော်ဗျကျွန်တော်အမျိုးသမီးကမင်းသမီးသူကမင်းသမီးကတဲ့အချိန်မှာကျွန်တော်ကအမှုပညာဝါဒနာပါကျွန်တော်မင်းသမီးနဲ့ညားတဲ့ခါကျတော့သူကတဲ့ပွဲတွေကိုကျွန်တော်လိုက်သွားတာပေါ့လိုက်သွားရင်းနဲ့အဲ့မှာလူရှင်တော်ကိုတက်ခဲရှိမှာကျွန်တော်အပ်ပြီးတာအဲ့ဒါကျွန်တော်နံပါတ်လေးတစ်ခုတော့ကောင်းကောင်းလေးပေါ့ဒူကျင်တယ်ဆန်းလဲဆန်းနေကျင်တယ်ပေါ့
အဲ့ချိန်မှာဆရာကျွန်တော်ဆရာသမားတွေနဲ့အတူအဲ့မှာလက်ဖက်ရည်တိုင်မှာထိုင်နေတော့အချိန်မှာကားတစီးရဖြတ်သွားတာကားတစီးရခလေးတယောက်ဖြတ်သွားတော့ဟွန်းတီးတော့ပွန်ပွန်ဆိုဟွန်းတီးတယ်ဒီတော့ဟဲ့အောင်နဲ့မင်းနဲ့ပွန်ပွန်လို့ပြေးလိုက်ပါတဲ့အဲဘာလို့အားလုံးကအဲ့အတန်ကြားလို့ရှိရင်ပေါ့နော်အန်ဒီရလည်းကင်းတယ်ပေါ့နော်လူတွေလည်းရှောင်းတယ်ရှားတယ်ပေါ့အဲ့သူကပွန်ပွန်သူတို့အဲ့နာမည်ပြေးလိုက်တာကညာလာတကားလူပေါင်းကဆွေဟာရေးလိုက်တာအကြရပါလေခင်ဝင်တာလေခင်ဝင်တော်ဆိုလေမင်းမနဲ့လာအောင်မလုပ်တော့ပါနဲ့ကောသူမူးနေတာကွာအကြည့်ရပါလေခင်ဝင်တာလာဟောနေဘာကောင်မမသိဘူးဓာတ်လည်းမြောက်ချွေစိတ်ဘယ်လိုလုပ်ရလဲခင်ဝင်ပြပါလေဗျာကျွန်တော်အားကြတာပြောရမယ်ဆိုရင်တော့ကျွန်တော်ဆရာကုတက်ခဲကိုလည်းကျွန်တော်အားကြတယ်ဗျ။ဆိုတော့မူရင်းဆရာပေါ့နော်။နောက်တစ်ခါအီယာကျော်ထူးလည်းအားကြတယ်။သူတို့အားကြသူတို့အတွေ့အသိဟတ်တာဟုတ်။တယောက်သွားရင်တယောက်ကနောက်ကပါပြီးသားတယောက်ဟရင်တယောက်ကဘာပြက်မယ်ဆိုတာတည်ပြီးသားနောက်ဥမိုးဒီတို့ဥမောတို့လည်းအားကြတယ်နောက်ပြီးတော့ဆူနီမိုးကျော်လည်းအားကြတယ်ဆူနီမိုးကျော်ပြက်လုံးနေဆိုရင်ကျွန်တော်တို့အများကြီးပြက်ပြက်ပြက်တာတွေရှိတယ်ဟုတ်အဲ့အတွဲတွေဟိုပူကြိုက်တယ်ကျိုးသားကြရတာတွေကတော့အများကြီးပဲကျွန်တော်တို့ဒီမအောင်မြင်ခင်အချိန်တုန်းကကျွန်တော်တင်ငယ်ချင်းနဲ့ကျွန်တော်ညောင်သူများတွေပွဲကားနေလို့ရှိရင်ကိုယ့်ဟာကိုအဝတ်စားတောင်ချီလေးတွေအထုပ်လေးတွေပိုက်သွားမခေါ်လဲသွားပေါ့နော်ပတ်စံမပြေးလဲတက်ကပေါ့နော်အဲပတ်စံအဲ့လိုမပြေးပဲတက်ကကာရင်ကနေပြီးတော့အဲနောက်ဘက်ကျတော့တခိုင်လို့ရွှေအေးမြင့်အငိမ့်မှာလူရှင်တော်မရှိဘူးဟိုလူရှင်တော်လူတယ်ဘာညာနဲ့အေးမြင့်ကပြောတော့အဲ့မှာဆရာဥဆန်ရင်ဆိုချောင်းလုံးဝင်မှာပောက်ဝိုင်းတီးတဲ့ဆရာဥဆန်ရင်ကလူရှင်တော်လေးနှစ်ယောက်တော့ရှိတယ်ပုံပွားနဲ့ချစ်ချောလို့ပြောတယ်ပြက်လုံးအစ်စ်ဆန်းလေးတွေပြတ်တက်တယ်ပေါ့ခေါ်ပြီးတော့တုံးကြည့်ပါလားဆိုတော့အဲ့မှာတခိုင်လို့ရွှေအေးမြင့်ဟာပုံပွားဆိုရင်တိတာပေါ့ဒီရန်ကုန်မြို့ရွှေရှင်သားရဲ့ကော်ဒီမှာအဲ့ရှင်တော်တခိုင်လို့ရွှေအေးမြင့်ကအကနီးပြဆရာမဟုတ်ဘူးကျမလည်းတည်တယ်ပေါ့အဲ့သူတို့နှစ်ယောက်ခေါ်တုံးမယ်ဆိုတော့သူတို့စပြီးတော့ခေါ်တုံးရတယ်ပြီးတော့သူတို့မင်းသမီးကခေါ်လာကြတာပေါ့ခေါ်လာကြရင်ရတယ်ပြည်သက်တွေတည်လာကြတာကားရီတော့တည်ရောက်ကုန်ပါပြီကဲဆိုင်စည်းဆိုင်ညာကနေရာတိုင်းမှာရှိတယ်တန်းနေကအမြဲပိတ်နေတယ်အညာပဲလက်မပြေဘူးကွယ်အော်နေပဲသွားလာရှုံမှအလန်တချမ်းပိတ်ပြီးအလုံးလုံးကဲအဲ့ဒါတွေကြည့်လို့ပါအောင်ကွယ်လူရှင်တော်တွေမှာတိတ်ခါရှိဆုံးအချိန်တစ်ချိန်ပဲရှိတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တင်ငယ်ချင်းပြောသွားလာတော့မသိဘူးကွာနော်။လူရှင်တော်တွေမှာတိတ်ခါရှိဆုံးအချိန်ကခွန်းတောက်ဆိုတဲ့အချိန်နဲ့ပရိကံပြောတဲ့အချိန်အဲ့ဒီအချိန်ပဲလူရှင်တော်မှာတိတ်ခါရှိတယ်။အဲ့ဒီအချိန်ပြီးသွားလို့ရှိရင်တယောက်နဲ့တယောက်နောက်ကြပြောင်းကြသူ့နမကိုနမသူ့မယားကိုမယားဒီလိုပြောကြဆိုကြတာပေါ့နော်။ဒါပေမဲ့တချို့ကြတော့ဘလို့တိဖြစ်လာလဲဆိုတော့မအေးဒီပါပါလာတယ်။ဖိအေးဒီပါပါလာတယ်ပေါ့။အဲ့ကျွန်တော်တို့ယနေ့ကိုမြတ်တာဆိုလို့ရှိရင်ကျွန်တော်တို့ဒီမအေးနဲ့ပတ်သက်တဲ့ပြက်လုံးနေဖိအေးနဲ့ပတ်သက်တဲ့ပြက်လုံးနေမပြက်ဖို့သူအမြဲတမ်းကျွန်တော်တို့ဆုံးပါတယ်ဒါပေမဲ့ကျွန်တော်တို့လည်းမပြက်ကြပါဘူးဒါပေမဲ့တချို့လူကျွန်တော်လေးတွေပြက်နေကြတယ်တခြားအခွေတွေလည်းကျွန်တော်နားတော်ဘူးတယ်တချို့သူအခွေတွေမှာတကယ်ဒဲ့ကြီးတွေပေါ့နော်ဆဲတာဆူတာတွေပါကိုယ်လည်းနားတော်ကြည့်တယ်ဩဒါပေမဲ့ကိုယ်စိတ်တွေမှာတော့သူတို့အပြစ်လည်းမမြင်ဘူးလေဘာလို့လဲဆိုတော့သူတန်ရသူလောက်ကြတာကိုဒါပေမဲ့ကျွန်တော်တို့ကတော့အဲ့လိုမလုပ်ဘူးကိုယ့်ကိုချစ်တဲ့ပရိသတ်ကိုယ့်ကိုအားပေးတဲ့ပရိသတ်ကိုကျွန်တော်ငွေကြီးမပြောဘူးငွေရတော့လူကျင်တာပေါ့ငွေရတော့လူတိုင်းတဲကြည်ကြိုက်ပဲဟိုဒါမြင်အမှုပညာမှာငွေကိုအဓိကထားပြီးစီးပွားရှာသွားမယ်ဆိုလို့ရှိရင်ကြဆုံးပါပဲပြည့်တဲ့မေတ္တာကိုလူကျင်တယ်ဆိုရင်ငွေကိုအဓိကမထားနဲ့ပြည့်တဲ့ကြိုက်တဲ့တဲ့ပြက်လုံးလေးတွေဦးစားပေးပြက်ပါမောင်နဲ့နှမသားနဲ့အမိကြားဝင်နာသားတဲ့ပြက်လုံးလေးတွေပြက်ပါနောက်ပြီးတော့ဖြစ်နိုင်ခစ်ကိုမိမောင်းထုတဲ့ပြက်လုံးခစ်ကိုမိမောင်းထုတဲ့ပြက်လုံးမှာဘယ်အဖွဲ့သီးဥမှာထိခိုက်ခိုင်းတာမဟုတ်ဘူးနော်ဟိုအဖွဲ့ကိုလည်းပြောလိုက်ပါဒီဖွဲ့ကိုလည်းအပြစ်မကောင်းကြောင်းပြောတာဒီဖွဲ့ကိုလည်းဟိုပါတီကိုမကောင်းကြောင်းပြောတာဒီပါတီကိုမကောင်းကြောင်းပြောတာမဟုတ်ခစ်ကြီးတိုးတက်ဖို့တဲ့အားလုံးမှာတောင်းအောင်ရှိတယ်အဖြူအနီးအဝါအစိဘာမှမခွဲကြဘဲကျွန်တော်တို့စူပေါင်းပြီးလုပ်ရမယ်အချိန်ရောက်နေပြီအစရအရာအားလုံးကတော့အပြစ်ကတော့လွတ်မှာမဟုတ်ဘူးမီဒီယာလည်းအပြစ်လွတ်မှာမဟုတ်ဘူးအမှုပညာသမားကြီးလည်းအပြစ်လွတ်မှာမဟုတ်ဘူးအဲခုနကကျွန်တော်ပြောသူအားလုံးစူပေါင်းပြီးလုပ်ရင်ကျွန်တော်တိုးတက်မှာပါလောက်ပါပဲ
ငါတို့ဘလူရီပြောမှမသိဘူး။ဒါလေးစမ်းတော့ကြည့်လေ။စေစားပုံမူနူညက်တော့တဘာဝကော်ဖီစစ်စီရဲ့ညတာပြည့်ပြည့်တဲ့ရတာတဲ့။ဘလူလေ။ဟုတ်တယ်နော်။ Nescafe Blend and Brew တဲ့။